တတိထပ်ပြီးကြည့်လိုက်ပါအောက်ထုံးနဲ့မျိုးသားတယောက်ဟာလက်ထက်ကကျိုးဖွဲကိုကန်ပြီးတောင်ဆောင်စီတဖြည်းဖြည်းချင်းဆင်းသွားတာကိုတွေ့ရပါလိမ့်မယ်ထောင်ချောင်းမိနေတဲ့ဒေါ်ဝန်ဟာအောက်ထုံးနဲ့မျိုးသားကိုတွေ့ရတယ်ပြေးလာပြီးတိုက်ခဲ့ပါတော့တယ်ထောင်ချောင်းထဲမှာတညာလုံးပိတ်မိနေတာတောင်ဒီလောက်အင်အားကောင်းနေဦးမယ်လို့မထင်သားမိခဲ့ပါဘူးအောက်ထုံးနဲ့မျိုးသားဟာသစ်ပင်ကိုပတ်ပြင်းနေပြီးတောင်းဝက်ကိုမျက်စိလျအောင်လုပ်နေခဲ့ပါတယ်ဒီလိုနည်းနဲ့တောင်းဝက်ရောက်လာတဲ့အောက်ထုံးနဲ့မျိုးသားဟာခြေတန်းအရင်ကြိုတန်းချင်းဖြင့်မထိကအောင်ရှောင်နေလိုက်ပါတယ်အောက်ထုံးနဲ့မျိုးသားဟာနှစ်တွေကြာစီတောင်းဝက်ဖန်လာတဲ့တွေ့ကြုံရှိနေတာကကံကောင်းတယ်လို့ဆိုရပါမယ်သူဟာတောင်းဝက်ရဲ့နှာခေါင်းကကြိုးကိုတင်းကျပ်စွာစုပ်ကင်ထားလိုက်ပါတယ်ခုချိန်မှာတော့အော်တိုနဲ့မျိုးသားဟာနှိမ့်ခွင့်နေလို့မရတာကြောင့်လက်ထဲမှာဒုံချောင်းတစ်ချောင်းကန်ပြီးတောဝက်နာကိုထည့်ရောက်လာခဲ့ပြန်ပါတယ်သူဟာတောဝက်ကိုသစ်ပင်ကြီးတစ်ပင်မှာကျိုးနဲ့ကြည်သားပေမဲ့ကိုကိုကိုမထိခိုက်စေဖို့ဆိုတာမသေးချာမှန်းသိနေခဲ့ပါတယ်ဒါကြောင့်မဲ့သူဟာတောဝက်ရဲ့နောက်ခြေထောက်ကိုကျိုးနဲ့ကြည်ပြီးဆွဲခေါ်သွားဖို့ဆုံးဖြတ်လိုက်ပါတော့တယ်မျိုးသားကြိုးကြည်တာပြီးတော့မဲ့အချိန်မှာပဲတောဝက်ဟာတုံ့ပြန်လာခဲ့ပါတယ်တောဝက်ရဲ့စိတ်ထဲမှာစတင်တလုံးနေရပါပြီတောဝက်ရဲ့ရှင်းချက်တွေဟာအစကတည်းကထောင်ချောင်းပြည်ပြည်သားဖြစ်ပေမဲ့အခုချိန်မှာမကြိုးစားရင်နောက်ကျအခွင့်အရေးမရှိနိုင်တော့မှန်းတောဝက်ဟာနားလည်သွားခဲ့ရပါတယ်အမေအော်တိုနဲ့မျိုးသားရဲ့ခွန်အားဟာတောဝက်ထင်သာတာဆက်သာလွန်နေခဲ့ပါတယ်မျိုးသားကတော့မနှဲလာတဲ့တောဝက်အသားကိုသာဆက်ကြည့်နေခဲ့ပါတယ်ဘယ်လိုလူကများလက်ဗလာနဲ့တောဝက်ကိုဖမ်းမာတယ်လဲခုလိုအသေးအံရုတ်ကန်နေတဲ့တောဝက်မျိုးစုပိုဆိုးသေးပါတယ်အော်တိုနဲ့မျိုးသားရဲ့ငြင်းငြင်းသွင်းတဲ့ခွန်အားကတော့တကယ်ကိုပေါ်သေးသေးမဟုတ်ပါဘူးကီလိုဂရမ်900လောက်ရှိတဲ့တောဝက်ကြီးကိုတောင်မြေပြင်ပေါ်ကိုလှည့်ဆန်နိုင်ခဲ့ပါတယ်တောဝက်ဟာခြေလေးချောင်းလုံးမြေပြင်ပေါ်ကိုမြောက်သွားတာကြောင့်အသက်ခံရတော့မလို့အော်ဟစ်နေပြီးအော်တိုနဲ့မျိုးသားကိုသူ့ကိုလွတ်ပေးဖို့တောင်းဆိုနေခဲ့ပါတယ်ဒါပေမဲ့တိုက်ပွဲနေသွားခဲ့တဲ့မျိုးသားကတော့လက်ကျနေတဲ့တောဝက်ကိုလိလိရှိနေပြီးလက်ထဲကကျိုးခွင်းနဲ့သာတောဝက်ရဲ့နောက်ခြေထောက်ကိုချီနှောင်နေခဲ့ပါတယ်တောဝက်ဟာအခုချိန်မှာတော့တပည့်ချောင်းကလွယ်ပြီးတခြားဘာနည်းလမ်းမှမရှိတော့ပါဘူးမျိုးသားဖန်းနာခံလိုက်ရတာကြောင့်သူဒီနေ့အိမ်ပြန်လို့မရဘူးဆိုတာကိုသိနေခဲ့ပါတယ်တောဝက်ကိုကြိုးကြည့်ပြီးနောက်ဒုတိယမြောက်ကျိုးကိုယူကတောဝက်ကိုအသက်ရှူမရအောင်ဗစက်ကိုချီနှောင်လိုက်ပါတယ်နောက်ဆုံးမှာတော့အော်တိုနဲ့မျိုးသားရဲ့တောဝက်ဖန်းရှင်လုပ်ငန်းကြီးပြီးဆုံးသွားခဲ့ပြီးသိလိုက်ရတာကကိုယ့်ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကိုပမာဏနဲ့ကျိုးစစလုပ်ကင်ဖို့ပါပဲအခုချိန်မှာတော့တောဝက်ဟာအော်တိုနဲ့မျိုးသားဖန်းရှင်ချင်းကိုလုံးလုံးခံလိုက်ရပြီဖြစ်ပါတယ်ကြည့်ရတာတော့အော်တိုနဲ့မျိုးသားဟာဒီညတောဝက်သားနဲ့ညစာတည်တော့မဲ့ပုံပါပဲ